ရှမ်းပြည်နယ်မြောက်ပိုင်းနံပါတ်2မြို့ကိုတအောင်အမျိုးသားလွတ်မြောက်ရေးတပ်မတော်TNLA ကတိုက်ခိုက်သိမ်းပိုက်ပြီးမြို့တစ်ခုလုံးကိုထိန်းချုပ်ထားနိုင်ပြီလို့ဒေတာခံတွေကပြောပါတယ်။နံပါတ်2မြို့ကစစ်ကောင်စီရဲ့အထိုင်သက်စခန်းဖြစ်တဲ့ခမာရ3နယ်လေတပ်ကိုTNLA ကဒီဇင်ဘာလ28ရက်နေ့မနက် 6ပေလိုက်ရတာနဲ့ပတ်သက်ပြီးသတင်းထုတ်ပြန်တာမျိုးမရှိသေးပေမဲ့စစ်ကောင်စီကိုထောက်ခံတဲ့တရုတ်ကန်ချန်နယ်တွေကလည်းလုံခြုံရေးတပ်ဖွဲ့ဝင်တွေကနံပါတ်2မျိုးကိုစုတ်ခွာခဲ့ရတယ်လို့ရေးသားဖော်ပြကြပါတယ်။နံပါတ်2မျိုးအခြေစိုက်ခမာရ3နှစ်4တပ်စခန်းကိုပြီးခဲ့တဲ့ဒီဇင်ဘာလ28ရက်နေ့မှာတအောင်းတပ်မတော်TNLA က အပြင်းထန်စတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးနေ့ရက်အကြာမှာအပီးသက်သိမ့်ပိုက်နိုင်ခဲ့တာဖြစ်ပါတယ်။တိုက်ပွဲတွင်စစ်ကောင်စီဘက်ကရဟတ်ရင်ဂျက်လီရင်နဲ့ဝိုင်စနစ်လေရင်တွေအဆက်မပြတ်အသုံးပြုပြီးမြို့ကိုလက်မလို့ရရေးအပြင်းထန်တိုက်ခိုက်ခဲ့ပေမဲ့၃ရက်အကြာမှာတော့လက်လွတ်လိုက်ရတာဖြစ်ပါတယ်။ ဒါကြောင့်ကဘာကျော်တပ်တုတွင်ရှိရာနံပါတ်2မြို့တမျိုးလုံးTNLA တအောင်းတပ်မတော်ရဲ့ထိန်းချုပ်မှုအောက်ကိုရောက်ရှိသွားပြီဖြစ်ပါတယ်။နံပါတ်2မြို့နယ်အတွင်းရှိစစ်ကောင်စီတပ်စခန်းတွေကို PSRF TNLA ကဒီဇင်ဘာလ20ရက်နေ့ကစတင်တိုက်ခိုက်ခဲ့ပြီးရှေ့ရက်အကြာမှာတပ်စခန်းအလုံးကိုအပိတက်တိုက်ခိုက်သိမ်းပိုက်နိုင်တာဖြစ်ပါတယ်။